ကဲပထမဆုံးလက်ပွင့်တဲ့ယရေရာပြောပြမယ်လက်ပွင့်တဲ့ယရေရာပြောပြပြီးရင်လက်ပိတ်တဲ့အကြောင်းနေလည်းပြန်ပြောပြအောင်မယ်နော်လက်ပွင့်တဲ့အကြောင်းတော့အရင်ပြောပြမယ်လက်ပွင့်တဲ့အကြောင်းပြောပြီးရင်လက်ပိတ်စီတဲ့အကြောင်းနေလည်းပြောပြမယ်ပထမဆုံးလက်ပွင့်တဲ့ယရေရာကိုပြောပြမယ်တနင်္လာနေ့မနက်မှာစပြီးလောက်ရပါတယ်ဒါမှမဟုတ်တနင်္လာနေ့ကကြော်သွားပြီဆိုကိုယ့်ရဲ့မွေးနေ့မနက်9:45မိနစ်တိတိမှာကိုယ့်ရဲ့စိုင်းတော်၎င်းအိမ်တော်၎င်းတစ်ခုခုမှာပေါ့နော်အစဉ်ပြေမဲ့နေရာတစ်ခုခုမှာလိမ္မော်သီးရယ်လစ်ပိုရယ်လက်ဖက်ရယ်ဒီလိုလေးနမူနာပြလက်ဖက်ကိုပုံလိမ္မော်သီးကိုလုံးကိုမွာလည်းရတယ်ကိုလုံးလည်းရပကံကျဲကျဲတယ်လို့လို့ပေါ့နော်အစဉ်ပြေတယ်လို့နော်လက်ဖက်ကိုပုံလိမ္မော်သီးကိုလုံးအလဲရလစ်ပုတ်ပလင်းလေးဆိုင်အလိုလေးအချိန်နေရအလိုလေးနော်အလဲရလစ်ပုတ်ပလင်းလေးဆိုင်ပြီးတော့လစ်ပုတ်ပလင်းပေါ်မှာဒီလိုဖြောင်းတဲ့အစိမ့်လေးတွေမိထုံပြီးတော့လက်လာပါကိုဖွင့်လို့ရတယ်ဆလုံးတဲ့နေရကိုယ့်ရဲ့မွေးနေ့တော်၎င်းနော်တနင်္လာနေ့တော့၎င်းဖြစ်ရင်ရပါတယ်။အဲ့ညနေစပြီးနေ့စဉ်လေးလုပ်ပေးပါ။နေ့စဉ်လုပ်ရင်လည်းရပါတယ်။နေ့စဉ်မဟုတ်ဘူးကိုမွေးနေ့တနင်္လာနေ့လုပ်မယ်ဆိုရင်လည်းရတယ်။ပို့ပြီးလက်ပွင့်ချင်တော့နေ့စဉ်လုပ်ပေါ့နော်။နောက်ဟွာရှိတယ်။လိမ္မော်သီးမရတဲ့ရာသီကြရင်လက်ဖက်နဲ့လစ်ပူနဲ့ပဲလုပ်နော်။လက်ဖက်နဲ့လစ်ပူနဲ့လုပ်ရင်လည်းရ။ခုနအကျွေးရတဲ့သူတွေမင်းနေလို့အကျွေးရတဲ့ရတွေကအရင်ဆုံးပြောပြမယ်။စဘာရဲလေးရဲလို့တယ်။စဘာရဲလေးရဲကိုအိမ်ဝရဏနဲ့အိမ်ဆိုလဲဝရဏမှာချိန်ပါမဟုတ်ဘူးပေါ့လုံချင်းအိမ်ပေါ့နော်နဲအိမ်နေဆိုလဲကိုယ့်ရဲ့ပြင်အောင်အိမ်တိုက်အိမ်ရဲ့အပြင်ကိုထွက်လိုက်ထွက်ပြီးတော့အိမ်တစ်စက်မဲ့ရဲ့အပြင်မှာစဘာရဲလေးတွဲချိန်ရမယ်လေးတွဲနော်လေးစီးပေါ့လေးစီးချိန်အဲ့စဘာရဲဒီမှာအကျွေးရမယ့်လူရဲ့နာမည်နဲ့နာမည်နဲ့အကျွေးရမယ့်ပတ်စံစရင်အတိအကျရှိပြီးအပြင်မှာထွက်ချိန်ထားလိုက်အဲ့ဒါဆိုရင်အကျွေးရစီပါတယ်စဘာရဲစားတဲ့အခါတိုင်းငှက်ကလေးစားရင်စားလဲစားငါအကျွေးလဲတောင်းပေးလိုက်တဲ့နော်အဲ့လိုမျိုးပြောရတယ်ငါစားလဲစားငှက်ကလေးတွေအကျွေးစားလဲစားချက်ငါအကျွေးတွေလည်းတောင်းပေးပါဆိုပြီးပြောရတယ်အဲ့ဆိုရင်အကျွေးရစီတာပေါ့နော်နောက်တစ်ခုလက်ပွင့်နေလိမ္မော်လက်ဖက်ကမနက်9နာရီလေနော်မနက်9နာရီလောက်ရတာနောက်အကျွေးရတဲ့ရတရားတစ်ခုထပ်ပြောပြအောင်အကျွေးလဲရတယ်လက်ပွင့်နေနော်လက်လက်ပွင့်အဲ့အကျွေးကြေးတာနဲ့အကျွေးရတာဂျူတူတူပဲရတရားတွေကလေငွေရတဲ့ရတရားတွေပဲအကုန်လုံးအကျွေးနဲ့ပတ်သက်တဲ့အပူအတွက်ပတ်သက်တဲ့ရတရားတွေကြီးပဲတူတူပဲဘာပဲလုပ်လို့ကိုစုတောင်းတာပဲကွာအကျွေးရဖို့ဆိုလဲအကျွေးရဖို့အကျွေးကြေးဖို့ဆိုလဲအကျွေးကြေးဖို့ပေါ့နော်နောက်တစ်ခုက coffee ခွက်လှလှလေးတစ်ခုလိုပါတယ် coffee ခွက်လှလှလေးဖြစ်ကရဆန်းခွက်တွေမဟုတ်ဘူး coffee ခွက်လှလှလေးလဲ coffee ထက်လာမို့ကိုကူထက်ထည့်ပြီးတော့အိမ်ကဖရားကိုစွန့်တော်ကတ်ပေးအကျွေးရစရာရှိရလူအကျွေးပေးစရာရှိရလူစိတ်ပူနေရတဲ့လူတွေပေါ့အကျွေးနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးတောကဖြစ်နေတဲ့လူတွေအဲ့ဒီရေတရာကိုဖျားအောင်လဲလှူပါအဘဘုံမင်းကောင်တို့ဘိုးတော်တွေပေါ့နော်ဘိုးတော်တွေကိုအဘဘိုးတော်တွေရဲ့အမြတ်တာကိုခံယူရဲကိုကိုွယ်ရဲဆိုရင်အဘဘိုးတော်တွေလည်းလှူပေးပါချက်ချင်းလက်ငင်ကန့်ကောင်းစေပါတယ်နော်အကျွေးကကိုကမပေးနိုင်သေးဘူးကွာအခုမှပတ်စံလည်းမရှိဘူးကျမဒါလေးပြောလို့ချက်ချင်းထိပေါက်လာမှာတော့မဟုတ်ဘူးပေါ့အကျွေးသမားနဲ့ညှိလို့ရတာလို့ကိုပြောတာလေးအဆင်ပြေလာလို့ဖြစ်လာလိမ့်မယ်ဟုတ်ပြီလားဘသူလုံးလုံးရတယ်ပြရမယ်လူရောရမယ်လူရောလောက်ပါရတယ်ဟမ်နောက်အဲ့ဒီ coffee ခွက်တဲကို coffee တစ်ခွက်လာမို့ကိုကူလှူထည့်ပြောဖျားစွန့်တော့ကပြီးရင်တွိုင်းလာရင်နဲ့ဆုံးခန့်လာမို့ကိုကူဆုံးခန့်ကိုတော်တွေ့လို့ရှိရင်ဆုံးခန့်ကိုတော်တွေ့လို့ရှိရင်ရှောက်ရုံတထုပ်လှူပေးရတယ်နော်အဲ့ဒါကတော့အိမ်မှာစောင့်ထားပေါ့လက်ဖက်လေးပူပါဖျောင်းနိုင်ထွန်းရပါတယ်ရှင်နော်ဟိုအိမ်မှာစောင်းတာရှောက်ရှောက်ယူလေးတထုပ်စောင်းပြီးတော့လမ်းမှာတွေ့တဲ့ဖုန်ကြီးကိုလှူသွားတယ်ရှောက်ယူလှူပြီးရင်လက်ရမ်းပွင့်လာကျမဆိုအမြင်နဲ့ရှောက်ယူလှူတယ်ကဲပြန်စွန့်ရင်ရောတဲ့ဘယ်လိုစွန့်အောင်လဲဆိုပြန်စွန့်ရင်တော့အမိုက်ပုံးနဲ့ထည့်လိုက်ပေါ့စရင်လည်းစပါမစရင်အမိုက်ပုံးနဲ့ထည့်ပေါ့ဒါပဲရှိတာနော်အဲကျမပြောချင်တာလေဟိုဒါကတော့မသိလို့မေးရအမှန်ကယ်ဆိုတာဒါ understood ခဲဟိုအိုးနေပါလေ understood ဆိုဘယ်လိုမျိုးလဲဆိုတော့ဒါကျမမပြောလဲသိရမှာဖယောင်းလှူမယ်လှူပြီးဗုဒ္ဓဘာသာထုံးစံရ12နာရီကျော်ရင်စွန့်မယ်စရင်စားစွန့်ရင်စွန့်ဒါသိပြီးသားတွေပဲလीအဲ့ဒါကြောင့်ကျမအဲ့ဒါတွေအကုန်လုံးဟိုပါထပ်ပြောရင်ဒီ like ကပြီးတော့မှာမဟုတ်ဘူးเนาะအဲ့ဒါကြောင့်မို့ပြောပြရပါမပြောပြချင်တော့မဟုတ်ဘူးเนาะအဲ့တော့ဖယောင်းလှူလှူနှက်ကိုလှူလှူလှူခြင်းနဲ့လှူကိုလှူလှူပြီးလို့ရှိလို့စွန့်ရင်စရင်စားမစားရင်ပြစ်เนาะစရင်စားမစားရင်ပြစ်ဒီနှမျိုးပဲရှိတယ်ဟုတ်ကျမပစ္စည်းပြောက်မဟုတ်ရှင့်နော်ပ
ဘယ်သူပစ္စည်းပြောင်းမှမဟုတ်စားပြောင်းတာလည်းမဟုတ်တခိုးခိုးတာလည်းမဟုတ်ဘာလို့လဲဆိုတော့ဘီဒင်ဟောခတဲ့မှာအကုသိုလ်ပါသွားမှာဆိုလို့နော်ဘီဒင်ပစ္စည်းပြောင်းတွေဟောခဲ့ပေးဘူးတယ်ဘယ်လိုပဲဖြစ်ဖြစ်ဟောခဲ့ပေးဘူးတယ်လူတိုင်းသိတယ်စိတ်လက်စွတ်တွေဘယ်လိုနေရာဘယ်လိုနေရာပျောက်သွားတယ်စိတ်လက်စွတ်တွေအစားကျမရှာခဲ့ပေးဘူးတယ်တချို့ကြတော့လေအကြောင်းအကြောင်းအကြောင်းယူသွားတဲ့လူတွေရှိတယ်ကျမမဖြစ်မနေပြောလိုက်ရတာရှိအဲ့တော့ဘာဖြစ်လဲဆိုတော့ကျမအကုသိုလ်တွေများတယ်ကျွန်မတို့များရဲ့အမုန်းနေရှာတယ်အဲကြောင့်ကျွန်မတို့ပစ္စည်းပြောက်မမေးပါနဲ့ရှင်ကျွန်မတို့ကမဟောပါဘူးပစ္စည်းပြောက်နော်ပစ္စည်းပြောက်ဟိုလူပြောက်ငွေပြောက်ဘာပြောက်မှမဟောတော့တာအခုတော့ပဲလုံးဝမဟောဘူးအခုတို့များလို့နော်ရှားတဲ့ပစံတောင်းကနေနဲ့ကျွန်မအခုတို့တအားတက်လို့ကျွန်မလုံးဝမဟောဘူးပစ္စည်းပြောက်နော်စပွန်ဆာရတရားကစပွန်ဆာဘူးပေါ်မှာအေဟိမိတ်တန်လို့ရေးရတယ်မနေ့ကျအဲ့ဒါလေးတင်ထားပေးမယ်အေဟိမိတ်တန်လို့ရေးရတယ်အာကိုကာကိုလာဘူးပေါ်မှာအေဟိလာဘန်လို့ရေးရတယ်100 plus ဘူးပေါ်မှာအေဟိဒနန်လို့ရေးရတယ်မင်္ဂလာပါဆရာမလာစားနေရနော်မင်္ဂလာပါဆရာနော်အေဟိဒနန်လို့ရေးရစပွန်ဆာဘူးပေါ်မှာစပွန်ဆာအေဟိဘူးပေါ်မှာအေဟိမိတ်တန်ကိုကာကိုလာဘူးပေါ်မှာအေဟိလာဘန် 100 plus ဘူးပေါ်မှာအေဟိဒနန်လို့ရေးရတယ်နော်ရေးပြီးတော့ဖျားစင်မှာထားပြီးမိထွင်းရင်အရန်ကိုလက်လာပါတွေပွင့်စေအဲ့ဒါစိုင်နေလို့ဝင်ပူကောင်းတယ်နော်ဥမာတစ်ခုစိုင်မှာဖျားစင်သေးတယ်အိမ်မှာလောက်ခဲ့မယ်ဆိုလေရတာပေါ့စားတော့စိုင်နေမိတ်ကပ်စိုင်နေနော်အထည်ပစ္စည်းတွေမိန်ကလေးတွေအများကြီးလာတဲ့စိုင်နေပေါ့ယောက်ျားလေးလာတယ်ဆိုလေလှုပ်လို့ရပါတယ်လှုပ်လို့အဲ့လိုစိုင်နေမှာလှုပ်တော့ရတာပါနော်အဲ့ဆိုရင်အပြိုင်နဲ့အဆိုင်ကိစ္စဘေးမှာစိုင်ဆိုင်ချင်းအပြိုင်ရှိရင်နော်ဆိုင်နဲ့ဆိုင်အပြိုင်ရှိတယ်မျက်နှာချင်းဆိုင်မှာရှိတယ်လုပ်ငန်းတူတွေတိုက်ကြခိုက်ကြပြိုင်ကြဆိုင်ကြရင်ကာထာလေးတစ်ပုဒ်ကိုကောမတ်မတ်မေးလိုက်မယ်အဲ့ဒီကာထာလေးကိုကြည့်ပြီးတော့လောက်ရမယ့်ဟာလေးပြောပြမလို့အကျွေးလဲရတယ်အကျွေးလဲရတယ်အပြိုင်အဆိုင်နေလဲနိုင်တယ်ဆိုင်လဲလူခေါ်ပေးတယ်အဲ့ဒီမှာကြည့်ပြီးတော့လောက်ရမှာပါအကျွေးရတယ်ငွေတွေလက်လာပါကြီးအရန်ပွင့်အပြိုင်အဆိုင်ရှိအနိုင်ရအပြိုင်နဲ့အဆိုင်ဆိုအနိုင်သာရမယ်အဲ့ဒီကထာလေးရှုပ်အရန်ဆွမ်းလို့ပြောတာကျမတကယ်ကျမသုံးနေရကထာလေးเนาะအဲ့တော့ဟမ်ရှိတယ်ဒီမှာလာမှတ်သွားနော်အဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့ကထာပေါ့ကထာကိုအရင်ပြောပြမယ်ဒီမှာပင်ထိုးထားတယ်ဒီမကောင်းတာတော့ပြောမနေနဲ့ဟပ်ပြင်မမမပြင်မမနဲ့ကြရင်တွေ့မယ်เนาะတွားကြမယ်မော်ဗီယိုမနေ့ဖြန်သွားပါမယ်ရှင်အရန်လာအမအင်းနဲ့ကတ်လိုက်ရအောင်ပါနော်အင်္ဂါသမီးပါတဲ့ဈေးရောင်းကောင်းချေလို့အခုရတရားလေးကိုနားထောင်ပေးပါနော်ဈေးရောင်းကောင်းပါတယ်အကျွေးရတယ်အကျွေးကြည်တယ်အပြိုင်နဲ့အဆိုင်ရှင်အနိုင်ရစေတဲ့ကထာလေးပြောပြမယ်နော်ကထာကိုကျမအရင်ဆိုပြမယ်ပင်ထိုးထားတဲ့ပို့ပင်ထိုးထားတဲ့ comment မှာအဲ့ကထာရှိတယ်အုံတိဋ္ဌိကိစ္ဆံတိဋ္ဌိကမ္မံတိဋ္ဌိကာယံတထာဂတံတိဋ္ဌိကိစ္ဆံတမာရီတိတ်တိရာပနံတေနေမောအဲ့ဒါကိုတနေ့ကို9ကြိမ်ပေါ့ခုနှစ်ခေါက်တနေ့ကို9တနေ့ကို9ကြိမ်ခုနှစ်ခေါက်ရွခုနှစ်ခါပဲရွခုနှစ်ခါရွမှာခုနှစ်ရက်ဆက်တိုက်လုပ်ကြည့်ပို့ပြီးစွန့်ကျင်လေဒီလိုဖျောင်းနိုင်လေးမှာတန်ဆူးကြွနဲ့အေးဘောပတ်တူအေးလဲရတယ်ဘောပတ်နဲ့ရေးအဲ့ဒီကထားကိုရေးရေးပြီးတော့ဖျားမိပူစော်ကြည့်အရန်တိတာတယ်အပြိုင်အဆိုင်နေလေးဈေးတွေအပြိုင်ရောင်းနေဆိုင်ဆိုင်ချင်းအပြိုင်တိုက်တာခိုက်တာဆိုရင်လေသွားအဝေးဆုံးပဲအဝေးဆုံးရောက်သွားလိမ့်အရန်ကောင်းလို့ပြောပြအဲ့ဒီကထာလေးကိုလှုပ်ဖြောင်လှုပ်မှတ်ထားဟိုကိုပိုင်လို့လို့လဲနော်အဲ့ဒီကထာလေးကိုလှုပ်ကြည့်ပါအရန်ဆွမ်းလို့ပြောတာကဲဒီကြေရီယာလေးတစ်ခုထပ်ပြောပြမယ်ထောက်ဂျိတ်လို့ခေါ်တယ်ဂျိတ်နော်တွေ့ဂျိတ်ဒီဂျိတ်ပဲရရလဲတော့မမီးနေဒီဂျိတ်ကရာဆိုဝင်နဲ့နော်အဘာဝါလို့ပြင်းနေလို့လည်းရံဖြစ်အောင်မယ်အဲ့တော့ဒီမှာကြည့်ချိတ်တစ်ချောင်းပေါ်မှာဒီလိုဖြောင်းနိုင်လေးထွန်းပါတယ်နော်ဒီမှာချိတ်ချိတ်နဲ့ဖြောင်းနိုင်တယ်ကြည့်နော်ဘဲမာတွေသုံးလို့ရလဲဆိုတော့အဝေးကအေးအေးအေးတားလေးအဝေးကအဆက်အသွယ်မရတဲ့အခါချစ်သူနဲ့အဆက်အသွယ်ပြတ်သွားတဲ့အခါ
ကိုယ့်ရဲ့ချက်တဲ့သူခင်တဲ့သူတန်ရောစင်ရှိတဲ့သူအဝေးတဏှာကိုရောက်နေတဲ့အခါအန်နီကေမိုကျမ်းမာဖို့ဆူတောင်းခြင်းနဲ့အဝေးတဏှာလူအတွက်ဒီလိုလေးချိန်ကလေးထဲမှာဖျောက်နိုင်လေးထုံးပြီးဆူတောင်းလို့ရပါတယ်။ပြီးတော့အလိုကိစ္စစာရွက်စာတမ်းကိစ္စဒီစာရွက်ပေါ့ပြန်ကြလာမှာဥမာတစ်ခုပေါ့ဟိုတန်တာကိစ္စတွေကွန်ထရက်ကိစ္စတွေအပြိုင်ဆိုင်ကိစ္စတွေစာရွက်တင်ထားတယ်ဆိုရင်ဒီချိန်ကလေးမှာမီးထုံးပြီးဆူတောင်းမှာဒီလိုချိန်ကတော့ဟိုရှာတဲ့တော့ရှိတယ်ရှင်မရှိဘူးလို့တော့မပြောဘူးကျမဆိုတော့ဒီတစ်ချောင်းမရှိကျမတော့မချောင်းကျမအစီရင်လုပ်ဖို့အစီရင်လုပ်ဖို့မလို့လေကျမတငင်ချင်းစီကဒီနားမှာအထည်ဆိုင်ဖွင့်တဲ့တငင်ချင်းစီကစွတ်သွားတောင်းတာအရင်တော့ကျမရောင်းတယ်ဟိုအခုတော့မချောင်းတော့ဘူးဒါပြောပြတာဒီချိန်မရှိဘူးဆိုလဲသူထက်နည်းနည်းသေးတဲ့ချိန်နဲ့လုပ်လို့ရတယ်လေလူကြီးတွေတွေ့တဲ့ချိန်နဲ့လုပ်လို့ရတယ်နော်အားလေးကိုအဲ့မှာလှုပ်ပြီးတော့အချစ်ရေးဆိုလဲချစ်သူပြန်ပြီးတော့ပြောင်းနိုင်အောင်ဘာအောင်ဖြစ်ဖြစ်ရလားဆိုတော့ရပါတယ်အဖြူလုတ်ပေါ့ခတ်တယ်ဆိုရင်လည်းအမှန်ကယ်တော့လေရတရားပဲလုတ်တယ်ဆိုဘေးရင်ဆရာမအစိမ့်ပြရင်အစိမ့်ရဖို့အဆင်ပြေတယ်နည်းနည်းလေးပေါ့ဟိုလုတ်ချင်တယ်ဆိုရယ်ခွန်အားလေးပေါ့နည်းနည်းလေးထည့်လိုက်ပေါ့နော်ကိုယ်ရှာမယ်ဆိုရယ်ခွန်အားလေးရှာလိုက်အစိမ့်အောင်ပြောင်းနိုင်အောင်ပေါ့ပါရဲ့အခုချိန်မရှာတော့ပါဘူးပြီးမနော်အိမ်လာမယ်တဲ့ရှိဦးတော့အိမ်ပြောင်းတော့မှာနော်အဲ့တော့အစင်းအောင်ဖျောင်းနိုင်လေးဆိုရင်ပို့ပြီးတော့အစင်ပြေတယ်ဒါမဲ့လောက်ပါတိုက်တဲ့အယောင်နဲ့လောက်ဟိုတိုက်တဲ့အယောင်ဆိုတာရတဲ့အယောင်နဲ့လောက်ပေါ့နော်ဟိုတချို့နေလေးကြာလဲတကယ်မရှိတာတချို့နေရာကြီးကြာလဲနည်းနည်းလေးတော့စုံစမ်းကြည့်ပါဦးနော်အဲ့ဆိုပို့ကောင်းပါလေအဲ့တော့ဟိုအဆက်တွေရချင်တဲ့လူတွေတယောက်ကဖုန်းမဆက်ဘူးဆိုအဲ့လိုအချိန်ကလေးမှာဖုန်းရေးလိုက်လို့ရှိရင်တက်ကလေးမှာမိထုံးလိုက်ပြီးတော့အမြန်ဆက်သွယ်ရဖို့ပြောရဲဆိုရင်အမြန်ဆုံးရစေတယ်။နောက် contract ကိစ္စတွေပဲစာချုပ်စာတမ်းတွေစာရွက်စာတမ်းတွေအပေါ်ရောက်သွားပြီးတော့ပြန်ကြလာဖို့လိုရဲဆိုလဲဒီမှာမိထုံးလိုက်တာနဲ့ပြန်ရ။ကဲတပည့်လုတ်ပြစေတယ်။လုတ်ပါဦးတပည့်ရောနော်အဲ့တော့ဒီလိုလေးကိုလုတ်ပါနော်တပည့်စွန်းလို့ပြောပြကျွန်မအရင်တော့တင်မှုရယ်လေအဲ့ဒါလေးဒါပေမဲ့ဟိုမမမီကြလို့နဲ့တူတယ်ကျွန်မတစ်ခေါက်ပြန်ပြောပြတာလာလာမေးတယ်လေကဲစင်ကာပူကအကိုကြီးတော့အသေးလာပြီးစကပူမမီလာလာဟဲ့မမီမလာမဖျောင်းနိုင်ပေမလို့နင်းเนาะအဲ့တော့အခြေကိစ္စတွေပါဆိုလဲအဲ့လိုမျိုးလေးလောက်ပါနော်ကောင်းအိမ်မကောင်းကောင်းမက်ချင်ကိုယ့်ရဲ့ခေါင်းအုံးကိုအခုအိယာတွေသွားတော့မယ်အိယာတွေသွားတော့မယ်အိယာတွေရောက်တော့မယ်ဆိုရင်အိမ်မကောင်းကောင်းမက်ချင်တယ်အိမ်မကောင်းနေမက်ဖို့အတွက်ပေါ့နော်အိမ်မဆိုးနေမမက်အောင်ဆိုရင်ခေါင်းအုံးလေးကိုသုံးချက်ပုတ်ပြီးတော့အိမ်မလှလှမပါစေလို့ဆုတောင်းရတယ်ဆုတောင်းမိအိရတယ်အဲ့ဆိုအိမ်မကောင်းကောင်းမှတ်တယ်ကျမမိတ်ဆွေအကုန်လုံးကြံစီပြောဆိုတောင်းတသည်များအပြည့်စုံပါစေဝင်သက်တိုင်းမှာဝင်ငွေတွေရရှိပြီးထွက်သက်တိုင်းမှာအញ្ញံဆိုးတွေပါသွားပါစေအသက်ရှူတိုင်းပတ်စံရပါစေအိမ်မလှလှလည်းမကြပါစေရှင်အားလုံးကျေးဇူးတင်ပါတယ်